အာဏာသိမ်းစစ်ကောင်စီတပ်ရဲ့အယက်သားပြည်သူတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုအပါအဝင်ကျွော်တွေကိုဝင်ရောက်စီးနင်းပစ်ခတ်တာအရှင်လက်လက်မိချိုတပ်ဖြတ်တာတွေကြောင့်ဖေဖော်ဝါရီတလအတွင်းအမျိုးသမီး15ဦးသေဆုံးခဲ့ရတယ်လို့မြမအမျိုးသမီးသမဂ BWU ကထုတ်ပြန်ပါတယ်မြမအမျိုးသမီးသမဂ BWU ရဲ့မတ်လ6ရက်နေ့ကထုတ်ပြန်ထားတဲ့အချက်လက်တွေကသေဆုံးသွားတဲ့အမျိုးသမီးတွေထဲမှာစကိုင်းတိုင်းက9ဦးနဲ့အများဆုံးဖြစ်ပြီးပဲခူးတိုင်းက3ဦးကချင်ကရင်ချင်းတနင်္သာရီနဲ့မကွေးတိုင်းတို့မှာ2ဦးစီပါဝင်ပါတယ်သေဆုံးခဲ့ရတဲ့အမျိုးသမီး10ဦးဟာစစ်ကောင်စီတပ်ကကြွေရီထဲလက်နက်ကြီးပစ်ခတ်မှုကြောင့်သေဆုံးခဲ့ရတာဖြစ်ပြီးစကိုင်းတိုင်းထဲကအမျိုးသမီး3ဦးဆိုရင်စစ်ကောင်စီတပ်စစ်ကြောင်းထိုးစဉ်အရှင်လက်လက်မိရှုတပ်ဖြတ်ခံခဲ့ရတာပါစစ်ကောင်စီကတော်လှန်ရေးအားကောင်းတဲ့ဒေသတွေကိုစစ်ကြောင်းထိုးပြီးလူထုပိုင်နေအိမ်တွေကိုမိရှုတာအရက်သားတွေကိုတစကံအဖြစ်ဖမ်းခေါ်ပြီးတပ်ဖြတ်တာစတဲ့လူခွင့်ရေးချိုးဖောက်မှုတွေအများကြီးရှိနေတယ်လို့ဒေသခံရင်းမြစ်တွေကလည်းတန်လွင်တိုင်းကိုပြောပါတယ်နိုင်ငံဟာတာမန်ချိန်နေမဟုတ်တဲ့အတွက်နောက်ထပ်6လထပ်မံတိုးယူထားတဲ့စစ်ကောင်စီရဲ့အရေးပေါ်ကာလတက်တန်းဖေဖော်ဝါရီပထမဆုံးလာမတဲ့အမျိုးသမီးတွေဖမ်းဆီးခံရမှုကလည်းတိတိတသာတိုးလာနေပါတယ်။မြမအမျိုးသမီးတမက BWU ရဲ့စည်ရင်းတွေရပြီးခဲ့တဲ့ဖေဖော်ဝါရီတလအတွင်းမှာစစ်ကောင်စီတပ်ကတိုင်းဒေသကြီး9ခုနဲ့ပြည်နယ်2ခုမှာရှိတဲ့အမျိုးသမီး35ဦးကိုမတရားဖမ်းဆီးခဲ့ပြီးဖမ်းဆီးခံရသူတွေအများစုဟာလူမှုကွန်ရက်စာမျက်နှာမှာစစ်တပ်နဲ့သူတို့ရဲ့အပေါင်းပါတွေကိုဆန့်ကျင်တဲ့စာတွေရေးသားတာနဲ့ post တွေကိုမျှဝေတာကြောင့်ဖမ်းဆီးခံရတာလို့မြမအမျိုးသမီးတမက BWU ကဆိုထားပါတယ်။နိုင်ငံတော်အမှာတော့အာနာသိန်းချိန်ကနေဒီကနေ့အထိဖမ်းဆီးခံရတဲ့အမျိုးသမီးစုစုပေါင်း 3,100 ကျော်ရှိခဲ့ပြီးအဲ့ဒီထဲမှာအမျိုးသမီး 950 ဦးကိုစစ်ကောင်စီကမတရားပစ်ဒဏ်တွေချမှတ်ထားတယ်လို့သိရပါတယ်။